بسم الله الرحمن الرحيم الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ظهر الفساد في البر والبحر بما كسبت أيدي الناس ليذيقهم بعض الذي عملوا لعلهم يرجعون صدق الله العظيم အခက်ခဲတွေကတော့တစ်ခုပြီးတစ်ခုလာနေလိမ့်မယ်အခက်ခဲတွေကတော့ဘရောမကုံဆုံးမှာမဟုတ်ဘူးတခါတလေကျမကြီးရဲ့အခက်ခဲတခါတလေစီးပွားကြီးရဲ့အခက်ခဲတခါတလေတိုင်းသမီးရဲ့ကိစ္စတွေတခါတလေဒုနီယာကြီးရာနဲ့ပတ်သက်ပြီးတခါတလေအာခရတ်ကြီးရာနဲ့ပတ်သက်ပြီးတဘောကအခက်ခဲတွေကတော့တစ်ခုပြီးတစ်ခုလာနေလိမ့်မယ်အခက်ခဲတွေကတော့ဘရောမှာကုံဆုံးမှာမဟုတ်ဘူးဒုနီယာရဲ့အခက်ခဲကုံသွားပြီးဆိုရင်လည်းမပြီးရဘူးကဘရီရဲ့အခက်ခဲနဲ့ကြုံရလိမ့်မယ်လူကြောက်ကွယ်လွန်သွားတယ်ဒုနီယာရဲ့အခက်ခဲကတော့ကုံသွားပြီလို့သူထင်တယ်မှန်တယ်ဒုနီယာရဲ့အခက်ခဲကုံသွားပြီမယ်လေကဘရီရဲ့အခက်ခဲနဲ့အခုကြုံရအောင်မယ်အခုကဘာမှာမကင်းနကင်းလာလိမ့်မယ်မိကုန်းတွေကိုမေးလိမ့်မယ်ကဘာနီးရဲ့အခက်ခဲကုံသွားရင်လည်းမပြီးသေးဗျံမှုတခါဟာရှာမိုင်ဒါနီးအခက်ခဲတွေလာလိမ့်မယ်ဘရော့ဒီအခက်ခဲတွေကကုံမလဲဆိုရင်ကျွန်တော်ဘရော့ဂျန်နက်ကိုဝင်ခွင့်ရမယ်အဲ့ဒီလိုမှဒီအခက်ခဲတွေကကုံမှာဖြစ်တယ်ဟမ်ဒုနီယာရဲ့အခက်ခဲကုံသွားပြီမဲ့လေကဘာနီးရဲ့အခက်ခဲတွေလာလိမ့်မယ်ကဘာရီရဲ့အခက်ခဲတွေကုံသွားပြီမဲ့လေဟာရှာမိုင်ဒါနီရဲ့အခက်ခဲတွေလာလိမ့်မယ်ဘရော့ကျွန်တော်ဂျန်နက်ဝင်ခွင့်ရမလဲအဲ့ဒါရောမှဒီအခက်ခဲတွေကကုံမှာဖြစ်တယ်အခက်ခဲတွေကတော့ကုံမှာမဟုတ်ဘူးတစ်ခုပြီးတစ်ခုလာနေလိမ့်မယ်အဲ့ဒီအတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝါဆလမ်ဟဇရသ်ဟူဇိုင်ဖာရဒီအလာဟူတာလာအန်ဟူရခင်ကိုကယာမတ်နေ့ထိပေါ်ပေါက်လာမယ်ဖစ်နာတွေနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ကြီးကတင်ပြခဲ့တယ်ဟဇရသ်ဟူဇိုင်ဖာတခင်ကြီးကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝါဆလမ်ဟာကယာမတ်နေ့တိကယာမတ်နေ့တိလာမယ့်ဖစ်နာတွေယာဂျူးမာဂျူးပေါ်လာလိမ့်မယ်ဒဂျာလ်ပေါ်လာလိမ့်မယ်အီမမ်မဟ်ဒီအလัยဟိဆလမ်ပွင့်လာမယ်အီဆာအလัยဆလာတူအဆလမ်မူဘောကနဲ့ဆင့်သက်လာမယ်တခုပြီးတခုတခုပြီးတခုဟိုးကယာမတ်နေ့တိလာမယ့်ဖစ်နာတွေအားလုံးကိုတမန်တော်မြတ်ကြီးကဟာဒရတ်ဟူဇိုင်ဖာတခင်ကိုတင်ပြခဲ့တယ်အဲ့ဒါကြောင့်မို့ဟာဒီချန်ဆာအုပ်တဲ့ထဲမှာအဘဝဘုလ်ဖစ်တန်ဆိုတဲ့အခန်းကဏ္ဍတစ်ခုလာတဲ့အဲ့ဒီအခန်းကဏ္ဍထဲမှာဖစ်နာရီနဲ့ပတ်သက်တဲ့ဟာဒီစ်တော်တွေကိုသင်ပြထားတဲ့ကယာမတ်နေ့ပေါ်ပေါက်လာမယ့်ဖစ်နာရီဘီဗလာရီအခက်ခဲရီအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကြိုပြီးတော့တမန်တော်မြတ်ကမိတ်ခဲ့တယ်အဲ့ဒီအဘဝဘုလ်ဖစ်တန်ဆိုတဲ့အခန်းကဏ္ဍထဲမှာအဲ့ဒီကဏ္ဍတွေအဲ့ဒီဟာဒီစ်တော်တွေကိုစုဆောင်းထားတဲ့ပြောခြင်းတဲ့စကားကဘာလဲဆိုရင်အခက်ခဲတွေကတော့ကုံမှာမဟုတ်ဘူးအခက်ခဲတွေကတော့တစ်ခုပြီးတစ်ခုလာနေမယ်အဲ့ဒီအခက်ခဲတွေဂျားတွေကနေပြီးတော့ဆဘရရှုကူရ်နဲ့ကျွန်တော်ဒုနီယာရဲ့ဘဝဇင်းနဂီတတန်းလေးကိုကြော်ဖြတ်ရမှာဖြစ်တယ်ဒီအခက်ခဲတွေကုံသွားမှာဟုတ်ပြီးသွားမှာကိုစောင့်နေလို့ရတော့ဒီအခက်ခဲတွေကတော့ကုံမှုမရှိဘူးတစ်ခုပြီးတစ်ခုလာနေမယ်တခါတလေဟုံးတာပြောသလိုကျမကြီးရဲ့အခက်ခဲစီးပွားကြီးရဲ့အခက်ခဲအိမ်တော်ကြီးရဲ့အခက်ခဲတစ်ခုပြီးတစ်ခုလာနေလိမ့်မယ်အဲ့ဒီဂျားတွေကနေဆဘရရှုကူရ်လို့ပြီးတော့အလ္လာဟ်ရဲ့အမိန့်တော်တွေကိုရှေ့မှာထားပြီးတော့ဒုနီယာရဲ့ဘဝဇင်းနဂီတတန်းကိုကျွန်တော်ကုံဆုံးရမယ်ဟာဒရတ်အဘူဇာရ်ရဒီအလ္လာဟူတာလာအန်ဟူဆာဟာဘီကြီးအဘူဇာရ်ရဒီအလ္လာဟူတာလာအန်ဟူအိတ်နေတဲ့တမန်တော်မြတ်ကြီးကအဘူဇာရ်ကိုခေါ်လို့တဲ့အဘူဇာရ်ကိုခေါ်လို့ပြီးတော့တမန်တော်မြတ်ကြီးကဘာအမိန့်ရှိလဲဆိုရင်"အိုးအဘူဇာရ်မဒီနာကလူတွေကတင့်ကိုနှင်ထုတ်ရင်သင်ပဲသွားမလဲ။ငါတမန်တော်မရှိတော့တဲ့နောက်ပိုင်းမှာငါတမန်တော်ကွယ်လွန်သွားပြီးတဲ့နောက်ပိုင်းမှာအဘူဇာရ်အကယ်မီမဒီနာကလူတွေကတင့်ကိုနှင်ထုတ်လိုက်တယ်ဆိုရင်အသင်ပဲသွားမလဲ။ဘာလို့မလဲ။ဟာဒါအဘူဇာရ်ကဘာပြောလဲဆိုရင်ယာရဆူလလာကျွန်တော်ရှမ်ကိုသွားလိုက်မယ်ကျွန်တော်စီးရီးယားနိုင်ငံကိုသွားလိုက်မယ်
တမန်တော်များကြီးကအမိတ်ရှိတယ်အဘူဇရ်ကောင်းပြီအဲ့ဒီစီးရီးယားနိုင်ငံကသူတွေကတော့တင့်ကိုနေထုံရင်တင်ပါလို့မလဲရာရစူလလာအဲ့ဒါလို့ဆိုရင်ကျွန်တော်မဒီနာကိုပြန်လာလိုက်မယ်ကောင်းပြီမဒီနာကလူတွေတင့်ကိုပြန်နေထုံရင်ရောဟာဒရအဘူဇရ်တခင်ကြီးကဘာဖြစ်ပြီးလဲဆိုရင်အဲ့ဒါလို့ဆိုရင်တော့ရာရစူလလာကျွန်တော်တို့နဲ့ရင်ဆိုင်မှာ တမန်တော်များကြီးကအဲ့ဒီမှာဟဇရသ်အဘူဇရ်ကိုဘာပြောလဲဆိုရင်အဘူဇရ်အတင်ဆဘရလုပါအတင်မြို့သိပ်ပါအတင်သူတို့နဲ့ဒုဆွဲသားဆွဲပြီးတော့ရင်ဆိုင်ရမှာမဟုတ်ဘူးအတင်ဆဘရလုဟတ္တာတလ်ကာနီဘယ်အချိန်နှစ်အတင်ဆဘရလုမဲ့မောအချိန်ကွယ်လွန်ပြီးတဲ့နောက်မှာငါတမန်တော်နဲ့အတင်ဆုံရမယ်အဲ့ဒီအချိန်နှစ်အတင်ဆဘရလု အဘူဇာအဲ့ဒီနေ့ကြာလို့ရှိရင်အဲ့ဒီအခက်ခဲတွေရဲ့အစားကိုပြန်လဲချိမြင်မယ်တမန်တော်များကြီးပြောနေတဲ့စကားကဘာလဲဆိုရင်အခက်ခဲတွေကတော့တခုပြီးတခုလာနေမယ်အဲ့ဒါတို့အခက်ခဲတွေလာနေတဲ့အခါမှာကျွန်တော်ဘာလုပ်ရမှာလဲမြို့သိပ်ရမယ်ဆဘရလုပ်ရမယ်မိမိရဲ့ဘဝဇင်နဂီကိုဆဘရရှုကူကိုရှေ့မှာထားပြီးတော့ကုံဆုံးရမယ်အလ္လာဟ်ရဲ့အမိတ်တော်တွေကိုရှေ့မှာထားပြီးတော့ဆဘရရှုကူနဲ့မိ
နဲ့၃နှစ်ရတဲ့အဲ့ဒီ20နဲ့3နှစ်မှာ10နှစ်ကမဒီနာမှာ13နှစ်ကမက္ကာမှာမက္ကာမှာနေခဲ့ရတဲ့13နှစ်တာကာလပတ်လုံးတမန်တော်ကအခက်ခဲတွေနဲ့ကြီးပဲကြုံခဲ့ရတဲ့တမန်တော်များကြီးနဲ့ဆာဟာဘာတွေမက္ကာမှာ13နှစ်တည်းအဲ့ဒီ13နှစ်စလုံးဟာအခက်ခဲတွေကြီးပဲအခက်ခဲတွေကြီးပဲဘလောက်ဒီအခက်ခဲတွေနဲ့တမန်တော်များကြီးနဲ့ဆာဘာတွေကြုံခဲ့ရလဲဆိုရင်နောက်ဆုံးမိမိရဲ့အိုးအိမ်ကိုစွန့်ပြီးမိမိရဲ့အုပ်စာပစ္စည်းတွေကိုထားပြီးမိမိရဲ့ချက်မြုပ်ဖြစ်တဲ့မက္ကာကိုစွန့်ပြီးမဒီနာကိုရွှေ့ပြောင်းခဲ့ရတဲ့အချိန်ဤသည့်ရင်ဆိုင်ခဲ့ရတဲ့မက္ကာကလူတွေဘလောက်ဒုက္ခပေးခဲ့တယ်လဲမက္ကာကလူတွေတမန်တော်များနဲ့ဆာဟာဘာတွေကိုဘလောက်ထိဒုက္ခတွေပေးခဲ့တယ်လဲတမန်တော်များကြည့်နေဆာဟာဘာတွေကကိုမျိုးကိုရွာကိုစွန့်ခဲ့ရတဲ့ကိုအိုးကိုအိမ်ကိုစွန့်ခဲ့ရတဲ့ကိုရှာဖွေထားတဲ့စုဆောင်းထားတဲ့ကိုရဲ့ပစ္စည်းပစ္စည်းတွေအားလုံးကိုထားပြီးတော့မက္ကာကနေမဒီနာကိုဟိဂျရက်လုပ်ခဲ့ရတဲ့မက္ကာကနေမဒီနာကိုရွှေ့ပြောင်းခဲ့ရတဲ့တမန်တော်များကြည့်နေဆာဟာဘာတွေမက္ကာကိုစွန့်ပြီးတော့မဒီနာကိုသွားလိုက်ရတယ်။အဲဒီတော့မက္ကာကလူတွေတမန်တော်များနဲ့ဆာဟာဘာတွေကိုဒုက္ခပေးခဲ့တာ။အခုဆာဟာဘာတွေကဲကွာမင်းတို့ငါတို့ကိုဒီလောက်ဒုက္ခပေးခဲ့တယ်။မင်းတို့မက္ကာမှာငါတို့မနေတော့ဘူး။ငါတို့တခြားတဏှာကိုရွှေ့ပြောင်းတော့မယ်ဆိုတော့လေဒါကူလည်းတို့ကလက်မခံဘူး။မက္ကာကကာဖရီဒါကူလည်းတို့လက်မခံဘူး။အခုဆာဟာဘာတွေဘာလို့ວ່າလဲဆိုရင်ညအချိန်မှာအမောင်ထဲမှာတူတူတိတ်တိတ်နဲ့မက္ကာကနေမဒီနာကိုရွှေ့ပြောင်းခဲ့ရတယ်မက္ကာကကာဖရီဒရင်ချလို့ရှိရင်အဲ့ဒီဆာဟာဘာတွေကိုမက္ကာမြို့ပြန်မလာပြီးတော့ဝိုင်းလိုက်တယ်ဝိုင်းပြီးတော့ပါလာတဲ့ပစ္စည်းပစ္စည်းတွေကိုလူရက်ပြီးတော့ယူလိုက်တယ်ဟာဒရတ်ဆိုဟိုင်ဘီရူမီရဒီအလ္လာဟ်တာလာအနုအများကြီးပစ္စည်းပစ္စည်းတွေသူစုဆောင်းလာတယ်အခုမက္ကာကိုစွန့်ပြီးတော့မဒီနာကိုရွှေ့ပြောင်းသွားတော့မယ်ဆိုတော့သူနိုင်တဲ့ပစ္စည်းပစ္စည်းတွေကိုယူပြီးတော့မက္ကာကနေပြီးတော့ထွက်နေတဲ့အခါမှာမက္ကာမြို့ပြင်မှာကာဖရီလာပြီးတော့ဝိုင်းလိုက်တယ်။ဆွိုင်းဘီရူမီကိုဘာပြောလဲဆိုရင်ခင်ဗျားကဟိုရောမနိုင်ငံကနေလာပြီးတော့ငါတို့မက္ကာမှာစီးပွားရေးလုပ်ပြီးတော့ဒီကနေရတဲ့အမြတ်ဆုံးဒီကနေရတဲ့ပစ္စည်းပစ္စည်းတွေကိုယူပြီးတော့နောက်တနည်းကိုမင်းဟာသွားနေတယ်ဆိုတော့ဒါကိုငါတို့လက်မခံနိုင်ဘူး။ဟာဒါဆွိုင်းဘီရူမီရဒီအလ္လာဟ်တာလာခင်ကြီးကနောက်ဆုံးဘာလို့ວ່າလဲဆိုရင်မိမိချွေးနေစားနဲ့ရှာထားတဲ့ပစ္စည်းပစ္စည်းတွေရွှေတွေငွေတွေဒီနာတွေတင်နာတွေအားလုံးအဲ့ဒီမက္ကာကကာဖရီကိုပေးလိုက်တယ်နောက်ဆုံးဝှထားတဲ့ခန္ဓာကိုယ်မှာဝှထားတဲ့အဝဆန်းတစုံနဲ့ပဲမက္ကာကနေမဒီနာကိုရောက်သွားတယ်အလ္လာဟ်ဘကနေကုရ်အာန်ကျမ်းတော်များရဲ့အာယတ်တော်ကြားလာတဲ့ဝမီနနာစီမန်ယရှရီနဖ်ဆဟုမ်တီဂါအမရဒွါတ်လာအလ္လာဟ်ရဲ့ကျေနပ်မှုရရှိဖို့အတွက်ဆွဟိုင်ဘီရူမီကမိမိရှာထားတဲ့ပစ္စည်းပစ္စည်းတွေအားလုံးကိုစွန့်ခဲ့လေဆိုပြီးဆွဟိုင်ဘီရူမီကိုချွေးမွန်းတဲ့ချီးမွန်းတဲ့ကုရ်အာန်ကျမ်းတော်များရဲ့အာယတ်တော်ကြားလာတဲ့
ပြောခြင်းတဲ့စကားကဘာလဲဆိုရင်မက္ကာမှာရှိတဲ့73နှစ်တာတက်တမ်းမှာတမန်တော်မြတ်နဲ့ဆာဘာတွေဘလောက်ဒီအခက်ခဲတွေကြုံခဲ့ရလဲနောက်ဆုံးဆွန့်ပြီးတော့ထွက်ခွာလဲဆွန့်ပြီးတော့တောင်းလဲရတယ်ဆာဘာတွေတပါးပြီးတပါးမက္ကာကိုဆွန့်ပြီးတော့မဒီနာကိုတောင်းလဲကြတယ်နောက်ဆုံးမှာတမန်တော်မြတ်ကြီးပဲခြံတော့တယ်ဟဇရသ်အဘူဘကာနဲ့ဟဇရသ်အလီနဲ့ပဲခြံတော့တယ်မက္ကာကကာဖရီကတမန်တော်မြတ်ကိုတော်မနောက်ဆုံးအဆုံးစီရင်မှုအတွက်ဒုတ်တွေဓာရီနဲ့လူပေါင်းတရားကြောတမန်တော်အိမ်ကိုဝိုင်းပြီးတော့တမန်တော်မြတ်ကိုအဆုံးစီရင်မှုအထီးစီစဉ်ခဲ့တယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်နောက်ဆုံးမျက်ရည်ဆက်လက်နဲ့မက္ကာကိုခွဲခွာခဲ့ရတယ်မက္ကာကိုစွန့်ခဲ့ရတယ်တမန်တော်မြတ်ကြီးမက္ကာကနေခွဲခွာနေတဲ့အချိန်မှာကာဘာကျောင်းတော်ကိုလှည့်ကြည့်လှည့်ကြည့်ပြီးတော့မျက်ရည်ဆက်လက်နဲ့တမန်တော်မြတ်ကြီးကဘာပြောလဲဆိုရင်"အိုးမက္ကာအိုးကာဘာတင့်ရဲ့မြို့သူမြို့သားတွေဟာငါ့ကိုဒုက္ခပေးလို့နော်နောက်မလို့ရှိရင်ငါတင့်ကိုစွန့်ပြီးတော့ဘရောမမတော်ဘူး"အိုးမက္ကာငါတင့်ကိုစွန့်ပြီးတော့မက္ကာကနေငါအခြားတဏှာကိုဘရောမရွှေ့ပြောင်းမှာမဟုတ်ဘူးတဲ့ရဲ့မြို့သူမြို့သားတွေကငါ့ကိုဒုက္ခပြင်းချင်းကချင်းလို့ငါ့အနေနဲ့မကန်ကိုစွန့်ပြီးတော့တွားနေတာပါဆိုပြီးတော့မျက်ရည်ဆက်လက်နဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကာဘာကျောင်းတော်ကြီးကိုလှည့်ကြည့်လှည့်ကြည့်တယ်တမန်တော်မြတ်မကန်ကနေကာဘာကနေခွဲခွာတော်မူခဲ့တယ်အဲ့ဒီပုံမှာအလ္လာဟ်ဘကနေအာယတ်တော်ကြားလာတဲ့အင်နလ်လဒီဖရဒအလัยကလ်ကုရ်အာန်လာရာဒုကအီလာမာအတ်အိုးငါရဲ့အချစ်တော်အသင်ဘာမှစိတ်မကောင်းမဖြစ်နေနဲ့ငါအလ္လာဟ်တင့်ကိုဒီမကန်ကိုပြန်ပို့ပေးမယ်ဒီအာယတ်နဲ့ပတ်သက်ပြီးပညာရှင်များကရေးတဲ့အကျဉ်သူကတဲ့ဒီအာယတ်ကိုကာဘာရဲ့ကြောက်ပေါ်မှာရေးခဲ့မယ်အဲ့ဒီသူကိုနောက်တစ်ကြိမ်အလ္လာဟ်ကာဘာကိုပြန်ပို့မယ်အဲ့တော့ကျွန်တော်ပြောနေတဲ့စကားကဘာလဲဆိုရင်တမန်တော်မြတ်ကြီးရဲ့နဗူဝတ်ကျက်သက်တမ်း23နှစ်အဲ့ဒီ23နှစ်ထဲမှာ10နှစ်ကမဒီနာမှာ73နှစ်ကမက္ကာမှာနေရတဲ့73နှစ်စလုံးကတမန်တော်အခက်ခဲတွေနဲ့ကြီးပဲကြုံခဲ့ရတယ်အဲ့တော့အခက်ခဲတွေကတော့လာမင်းကျွန်တော်တို့ရဲ့အခုကြုံတွေ့နေရတဲ့အခက်ခဲတွေဒီအခက်ခဲတွေကတော့ဘရောမကုံမလဲလာပဲတည်တယ်အခက်ခဲတွေကတော့တစ်ခုပြီးတစ်ခုလာနေမယ်ဒီအခက်ခဲတွေကြောင့်ကျွန်တော်အလ္လာဟ်ကိုမေ့ဝါတာမဖြစ်စေရဘူးဒီအခက်ခဲတွေကြောင့်ကျွန်တော်နမတ်ကိုဆွန့်လိုက်တယ်ကျွန်တော်ဇကီရ်တီလာဝတ်ကိုဆွန့်လိုက်တယ်ကျွန်တော်အလ္လာဟ်ကိုမေ့ဝါတယ်ကျွန်တော်အာခရတ်ကိုမေ့ဝါတယ်ကျွန်တော်ကဘာဟာရှရ်ကိုမေ့ပြီးတော့ကျွန်တော်နေခြင်းသူလို့နေလိုက်တာစိတ်သက်တည်ကြသွားတာမဖြစ်စေရဘူးအဲ့ဒီအခက်ခဲတွေဂျာရကနေပြီးတော့တခုကျွန်တော်တို့မှတ်ထားဘလောက်အခက်ခဲတွေနဲ့ကြုံမလဲအဲဒီလောက်လူဟာအလ္လာဟ်ဘက်ကိုအာယုံပြုမယ်ဘလောက်အလ္လာဟ်ဘက်ကိုအာယုံပြုမလဲအဲဒီလိုအလ္လာဟ်ရဲ့နုစရတ်အလ္လာဟ်ရဲ့မဒတ်အလ္လာဟ်ရဲ့အကူအညီကိုရလိမ့်မယ်ဟာဘလောက်ကျွန်တော်တို့ရဲ့ဘဝစင်နေကြီးမှာစက်တဲမှုတွေကြုံရမယ်ဘလောက်အခက်ခဲတွေကြုံမလဲအဲဒီလိုကျွန်တော်အလ္လာဟ်ဘက်ကိုအာယုံပြုမယ်ဘလောက်ကျွန်တော်အလ္လာဟ်ဘက်ကိုအာယုံပြုမလဲအဲဒီလိုအလ္လာဟ်ရဲ့နုစရတ်အလ္လာဟ်ရဲ့မဒတ်အလ္လာဟ်ရဲ့အကူအညီကိုကျွန်တော်ရမယ်ဒီလိုကတော့အလ္လာဟ်ဒီမှာအာဖီယတ်ကိုပဲတောင်းရမှာအခက်ခဲတွေလာပါစေဆိုပြီးတော့အလ္လာဟ်ဒီကနေအခက်ခဲတွေတောင်းရမှာတော့မဟုတ်ဘူးအလ္လာဟ်ဒီမှာတောင်းရမှာကတော့အာဖီယတ်ကိုပဲတောင်းရမှာအစစရအားလို့အစဉ်ပြေဖို့အာဖီယတ်ကိုပဲအလ္လာဟ်ဒီမှာတောင်းရမှာမှတ်ထားအလ္လာဟ်ရဲ့ထံတော်ပါမှာတဲ့အီမန်အစ္စလာမ်ရဲ့နေမတ်ပြီးတဲ့နောက်မှာအကြီးဆုံးတော့အလ္လာဟ်ရဲ့နေမတ်ကအာဖီယတ်ရဲ့နေမတ်ဒူအာရီနဲ့မှာတဲ့အလ္လာဟ်အနှစ်သက်ဆုံးသောဒူအာကလည်းအာဖီယတ်ရဲ့ဒူအာအလ္လာဟ်ဒီမှာအာဖီယတ်ကိုပဲကျွန်တော်တောင်းနေဟဇရတ်အဘူဟူရိုင်းရာရဒီအလ္လာဟူတာလာအန်ဟူနေထိုင်မကောင်းဖြစ်တဲ့တမန်တော်မြတ်ကြီးရောက်သွားတော့မင်းတဲ့အဘူဟူရိုင်းရာဘာဖြစ်တာလဲရာရဆူလလာမနေ့ကကိုတော်လေးတမန်တော်မြတ်ကြီးရာရဆူလလာကိုတော်မနေ့ကဘူခါရ်နေမကောင်းလို့ရှိရင်ဘလို့ဆဝပြရမလဲလို့ကိုတော်ပြောလိုက်တယ်မဟုတ်လားအဲ့ဒီပုံမှာကျွန်တော်အလ္လာဟ်ဒီမှာတောင်းလိုက်တာအခုကျွန်တော်အိပ်ရဲလဲဝတာအဘူဟူရိုင်းရာနေမကောင်းမှုဆိုတဲ့သတင်းကြတော့တမန်တော်မြတ်သွားပြီးတော့သူ့ကိုအရာသက်လို့တဲ့တမန်တော်မြတ်ချစ်မိတဲ့အဘူဟူရိုင်းရာဘာဖြစ်တာလဲဟဇရတ်အဘူဟူရိုင်းရာကဘာပြောလဲရာဆူလလာမနေ့ရက်တုန်းကကိုတော်နေထိုင်မကောင်းမှုဆိုရင်ဘလို့ဆဝပြရလဲလို့ကိုတော်ပြောလိုက်တယ်မဟုတ်လားအဲ့ဒီပုံမှာကျွန်တော်အလ္လာဟ်ဒီမှာဒူအာတောင်းလိုက်တာအခုကျွန်တော်ကျမ်းမာရင်ချုပ်တဲ့ပြီးတော့အိယာနဲ့လဲွားတာ
တမန်တော်မြတ်ကြီးကဘာပြောလဲဆိုအဲ့ဒီအဘူဟူရိုင်ရာမင်းကိုဒီလိုဘလို့ဘုရုဒွါတောင်းခိုင်းတာလဲမင်းအလ္လာဟ်ဒီမှာတောင်းရမှာကတော့အာဖီယတ်ရဲ့ဒွါကိုပဲတောင်းရမှာမင်းအလ္လာဟ်ဒီမှာအာဖီယတ်ကိုပဲတောင်းရမှာဘာဖြစ်လို့ဒီလိုတောင်းရတာလဲအေးကြုံလာပြီဖြစ်လာပြီဆိုရင်တော့ဆဘာလောကမှာမှတ်နေတို့တော့ဒီတိုင်းကတော့အလ္လာဟ်စီမှာအာဖီယတ်ကိုပဲတောင်းရမှာ သာဘီရဘာနေမကောင်းမှုဆိုတဲ့ဒရင်ချတယ်တမန်တော်မြတ်ကြီးရောက်သွားတယ်မိတယ်ဘာဖြစ်တာလဲရာရစူလလာကိုတော့ညာတော့ငါလေကိုတော့ညာတော့ငါအရှာနာမတ်မှာအယ်ကာနီယတုမလ်ကာနီယဖလိုက်တယ်မဟုတ်လားအဲ့ဒါကိုကျွန်တော်ကြောက်ပြီးတော့အယ်ကာနီယတုမလ်ကာနီယအဲ့ဒီစူရာထဲမှာကယာမတ်နဲ့ပတ်သက်ပြီးတော့ကယာမတ်နေ့ကျရင်ဘယ်လိုဖြစ်မလဲဘာတွေဖြစ်မလဲအဲ့ဒီအကြောင်းကိုအလ္လာဟ်သင်ပြလာတယ်တမ
Tamano Yachiga, Shigule, Miare, Nokule, Miare, Tamano, Nafil Puppy Solution in it, Tamano Shigu, Toto Ware, Tamano Noku, Sosolare, Samaninga, Yarasula, Guro, Namasema, Shigu, Toto Ware, Noku, Sosolara, Babilule, Tamano Yachiga, Babichile, Sui, Nahare, Namasema, Janet Ayatorigo, Palai Misi, Janet Nemesis Shigu Yalare, Eri Janet Melone, Janet Shogne, Nashigu Tutu Dora, Nah, Jahanami Ayatori, Palai Misi, Jahanam Nayamisi Shigu Yalare, Eri Jahanami Chosening and Noku Susu Dora. Taboga, Tamanogo, Allaha, Edru, Dinaine, Yichinigu, Chimi Dare, Ishanamad, Matamanomiaga, Alcoria, Dumalcoria, Palaita, Kayamaja, Manzargu, Tamanomia, Niniro, Tamano Elu, Bulu, Bulu Kanzajan, Tamano Palaita, Edipoma, Sahabigale, Taylor, Miro, Allah, Dima, Dua, Tonlaida, Yala, Kayamani, Toka, Pimepi, Akuba, Piva, Suro, Edipoma, to Eare Levara, Tamanomia, Jimmy Shirena. Naku Adru Matawa Mu Allah Dima Afiat Kube Tawama. Aro Pyodi ne the Gaga Bale Sui Tawa Magaro Allah Dima Afiat Kube Tawama Simpi Aulu Say Chana Aulu Pyoshwe Sindegi Say Chana Bawa Sindegi Sana Tawna Bawa Sindegi Chama Ikone Bawa Sindegi Eri Afiat Sindegi Kube Allah Dima Tawama Dodo Akulu Kuchonoru Choni Jare Akulo Chonoro Kakeri ne Choni Jare, Edro Kakeri, Chona Viso Yine, Chonoha, Paloa Male, Saba Shukurne, Mimi Aboma Sinegigo, Consoama. Balo Kakeri Chomle, Edlo Chono Alabaku Ayo Pume, Balo Chono Alabaku Ayo Pumle, Edlo Alaya Akuni Chonone Trushime. Kanaxi Poema, Sahabari Epoma, Kakeri Chonare. Kandaksi poema, Islamia Tamainema, Kandaksi poeji to Kukikere, Eri Kandaksi poema, the Kugaro, Jari Uru ye keke, Narukugaro, Sawuni ye keke, Jari Uru Trobe Ira. But only Ene swing, Sahabarinema, Lolola of Samishibu. Eri Eden Kakwe Botwe, Sahabari, Twinny Tubido, Twinny Tubido, Eri Twinny Rema Niare. Taka sabu le mama mishibu, baik poma caw kene cidaane, saya tahu ini kekene lahiru cione, jari uru kekene lahiru cione, sabi le bayau lare, yara sulallah cibau cione baik poma caw kene cidaane, tamanu miajiga tugu, bahpiam jole sul tem baik poma caw kene telungne cidaane, ngah baik poma caw kene telung cidaane, endro kekene ne kandak masabari cione yare. Dodo, any kakere, ma sahabari ayunga, Allah beku, a pishi gere, Allah go be aku gere, Allah dima nguyu gere, Allah dima lapchangere, Allah dima sejira lokere. Hello, Allah go sahabari deria like eh, any poma, Allah gale, edino sahabari go kuni gere, balu kuni gere, so eri kandak ma. Allah bakani wido sahabari go kaisar kisrae khadanari tane sahabari chara ogo jawla me sura basharat ko Allah chimino mugere
huh? Sabi ba yau la ya rasul la di ma chano lo chong tu ni de so lo chong tu yin ne di ma chou tong yin drong ga la bi lo pai mi ni de ya rasul la bu lo lo mle taman lo mya ji a che bai paw ma chou khe chi da de do do taman lo mya ji ko dai chwa myan la de la bi lo taman lo mya ko dai twin ne ko sin bi lo a de chou tong ko thu khwe ga de Tamano pipe on my choke, Chira Valiene, Tamano Kuran Chuanana, you know, Tamano Kura, Eddie Chautongo, Tuquengere, Eddie Poma Leon in Twelare, Tamano Machi Machire, Ongae Sahabaro, Akuro Mino, Pipe on my choke, Chirayare, Dudo, Eddie Poma Alangago Basharat, Penire, Tani, Kaiser Kisrae, Kananari, Tenuya, Chanaogo Yolali, me. Kaiser Kisrae, Kananari, Sahabari, Chanaogo Yolame, so that Basharat could yagere. အဲ့ဒီအခက်ခဲပေါ်မှာစာဘာတွေမြို့တိတ်တဲ့ပေါ်မှာအလ္လာဟ်ဘက်ကိုအာယုံပြုတဲ့ပေါ်မှာအလ္လာဟ်ဘက်ကနေအဲ့ဒီလိုဘရှာရတ်တရားတဲ့တကယ်ပဲတမန်တော်များကြီးကွယ်လွန်ပြီးတဲ့နောက်ဟာဒရတ်ဥမာတခင်ကြီးရဲ့လက်ထက်မှာကိုင်ဆာကစ္စရာရောမခေါမရဲ့ခဇာနာတွေစာဘာတွေရဲ့ခြေရောက်ကိုရောက်လာတယ်တခါနောက်ထပ်ပါအလ္လာဟ်ရဲ့နုစရတ်အလ္လာဟ်ရဲ့အကူအညီကိုရတယ်ဆိုရင်ဟာဒရ
တဲ့အိမ်မှာစားစရာတောက်စရာဘာရှိလဲစိတ်လေးတကောင်ရှိတယ်အေးအဲ့ဒီစိတ်လေးကိုစပါလုံးပြီးတော့ချက်ပြုတ်ပြီးတော့အစင်းနဲ့လုံးငါတမန်တော်မြတ်ကြီးကိုတွားပြီးတော့ခေါ်လာမယ်ဆိုပြီးဟာတဲ့ဂျာဗီရကတမန်တော်မြတ်ထံကိုရောက်လာတယ်လာပြီးတော့ပြောတယ်ရတော့ဆုလက်လာလူ14ယောက်15ယောက်စာကျွန်တော်အိမ်မှာအစားတောက်စီစဉ်ထားတဲ့ကိုတော့ကိုရောနဲ့ကိုရောအပဝင်း73ယောက်14ယောက်ဟင်အားလုံးပေါင်း15ယောက်လောက်ကိုရောအပဝင်းကိုရောခေါ်ပြီးတော့လာပါကျွန်တော်အိမ်မှာအစားတောက်စီစဉ်ထားတဲ့အဲ့ဒီပေါ်မှာတမန်တော်မြတ်ကြီးကအားလုံးကိုကြီးညာလိုက်တယ်အေးဂျာဗီရအိမ်မှာဒါဝတ်ရှိတယ်အလားဟာတဲ့ဂျာဗီရပြောတာက73ယောက်14ယောက်15ယောက်စာလေးသို့တော့တမန်တော်မြတ်ကအဲ့ဒီမှာစာဘာပေါင်း1400ကျော်ရှိနေတယ်အားလုံးကိုတမန်တော်မြတ်ဒါဝတ်ပေးလိုက်တယ်တမန်တော်များအမိရှိတဲ့ဂျာဗီငါမရောက်မချင်းဟင်းအိုးပေါ်မှာမိဖို့ပေါ်မှာရှိတဲ့ဟင်းအိုးကိုမင်းမချနဲ့မလာမဲ့တမန်တော်များစာဘာတွေကိုခေါ်ပြီးတော့ရောက်သွားတယ်အလ္လာဟ်ဘလို့ကူညီတယ်ဆိုတာကိုကြည့်ဟင်စာဘာတွေစဖရလုတ်ခဲ့တယ်မြို့သိပ်ခဲ့တယ်အလ္လာဟ်ဘက်ကိုအာယုံပြုတ်ခဲ့တယ်အလ္လာဟ်ကြီးမှာငိုးခဲ့တယ်အလ္လာဟ်ကြီးမှာလက်ဖြန့်ခဲ့တယ်အဲ့ဒီပေါ်မှာဟုတ်လားကိုင်ဆာကစ္စရာရဲ့ခဇာနာတွေရမယ်ဆိုတဲ့ဘရှာရတ်ရခဲ့တယ်လို့အစားအသောက်ထဲမှာအလ္လာဟ်ဘလို့ဘရကတ်ပေးတယ်ဆိုတာကိုလည်းစာဘာတွေမြတ်ဝါထင်တယ်မြင်ခဲ့တယ်လူ၁၄၅ယောက်စာအစားအသောက်ကိုစာဘာပေါင်း1400ပဲပြည့်အောင်စားခဲ့တယ်အလ္လာဟ်တမန်တော်ရဲ့မိုဂျီဇာအဲ့တော့ပြောနေတဲ့စကားကဘာလဲဆိုရင်ဘလို့အလ္လာဟ်ဘက်ကိုအာယုံပြုမလဲအဲဒီလိုအလ္လာဟ်ရဲ့နုစရတ်အလ္လာဟ်ရဲ့မဒတ်အလ္လာဟ်ရဲ့အကူအညီကိုရလိမ့်မယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်တခေါက်ဆာဘာတွေကိုဗာအမင်းရှိလဲဆိုရင်ဥက္ကရဲ့ဆာဘာတို့အခုတော့မင်းတို့စားဖို့မရှိဘူးတောက်ဖို့မရှိဘူးလုံလုံလောက်ဝတ်ဖို့မရှိဘူးတို့တော့မှတ်ထားတနေ့အချိန်တစ်ချိန်ရောက်လာလိမ့်မယ်အဲ့ဒီအချိန်ကြလို့ရှိရင်မင်းတို့ရဲ့ဒသရခန်မှာအစားအသောက်တွေစင်ကျင်လာလိမ့်မယ်ခင်းကျင်လာလိမ့်မယ်အစားအသောက်တွေအမျိုးမျိုးအစားအသောက်တွေအမျိုးမျိုးမင်းတို့ရဲ့ဒသရခန်မှာခင်းကျင်လာလိမ့်မယ်နောက်မင်းတို့မနက်ကအဝတ်တစုံလဲဝတ်လိမ့်မယ်ညနေကအဝတ်တစုံဝတ်လိမ့်မယ်ဆာဘာတွေကကြားပြီးတော့ယာရဆုလလတကယ်ပဲလားယာရဆုလလတကယ်ပဲကျွန်တော်တို့ဒီလိုအခြေအနေနဲ့ကြုံရမှာလားရမှာလားစားပါနေတော့ခက်ခဲနေကြုံနေရတယ်ဆိုတော့စားဖို့မရှိလို့တောက်ဖို့မရှိလို့စားပါနေတစ်ပင်မှာရှိတဲ့တင်းရွက်တေကိုတော့မှစားခဲ့ရတယ်ဆိုတော့အခုတမန်တော်မြတ်ကြီးကဒီလိုပြောတော့စားပါနေကတကယ်ပဲလားရတယ်ဆိုလည်းလားတမန်တော်မြတ်ကြီးကဘာပြောလိုက်တာလဲဟိုငါရဲ့စားပါတော့အချင်းတစ်ချင်းရောက်လာလိမ့်မယ်တနေ့ကြလို့ရှိရင်လေမင်းတို့ရဲ့တစ္ဆခန်ပေါ်မှာအစားတောက်တဲ့အမျိုးမျိုးခင်းချင်လာလိမ့်မယ်မနက်တစုံညနေတစုံမင်းတို့အဝတ်ကိုဝိတ်လိုက်မယ်စားပါတွေကဝမ်းသာသွားတာပေါ့ယာရဆူလလတကယ်ပဲဒီလိုအချင်းနေလာမယ်တကယ်ပဲလားယာရဆူလလတမန်တော်များကြီးကမေးရှိတယ်အေးဧကမုတ်ချာဧကမုတ်ချာဒီလိုအချင်းနေတွေမင်းတို့ပေါ်မှာလာမယ်ဒါပေမဲ့ဥငါရဲ့စားပါတို့မင်းတို့မထားပြေးလဲတဲ့အချင်းနေနဲ့ပြေးလဲတဲ့အချင်းနေထက်အခုလိုမပြေးလဲတဲ့အချင်းနေကမင်းတို့အတွက်ပို့ပြီးတော့ကောင်းတယ်အောင်ငါရဲ့စာပါတို့ချမ်းသာတဲ့အချိန်တွေထက်ဆင်းရဲတဲ့အချိန်တွေဒီအချိန်တွေကတင်းတို့အတွက်ပို့ပြီးတော့ကောင်းတယ်။တဘောကပါလေ
Lutjoga, Sayani, Kakari, Joni, Sui, Allah go Pobudo, Diniane, Allah go Pobudo, Ayo Pude, Edito Tamanamachiga, Sabari go Pura, Pilene Chini, eh? Mapilene Chini got the note of Pukone. Sana Town and Chini Te, Chana Jawara Chini Te. Sayer Chini got the note of Pobudo Kone. Takaraka. General Allah di ma dua tahun ni, ko cuci na ko zuk Allah di ma dua tahun ni sih deh, mamare Allah di ma be dua tahun ama bah, bahari mesu Allah ko be piu ama Allah di ma be tahun ama, tapi mana takarka cina ko zillo biro ko cuci na ko zuk Allah di ma tahun ni, tahun lo Allah ko pilai deh, Allah ko balu pilai ti lah, Allah pilai dah mau Allah ko pilai biro cina ko santai dah. Allah pilih orang cina guh santai lagi dah. Umar bin Lutiau sihir eh. Aku tu Allah zima zat doa lalu deh. Cina guh china lalu piba. Cina guh pilih lalu piba. Matau abu lu musulu. Tahu ame Allah zima. Takaran guh cina zat lalu piro zat Allah zima tahu lagi deh. Aku Allah guh tu guh pilih lagi deh. Pilih lalu Allah guh cira. Aku dulu china abis deh nama. Aku di usah bisir guh tu bermata tahu le. Hah. Dalego cenderu dobo pabu lure Isalih salatu wassalam ya mutariga Isalih salatu wassalam gua bapio le soi oh Isalih salatu wassalam mau boga ni biro mau boga ni biro dasarkan Allah tangga ni taumi mau boga ni biro saat tau di gua Allah tangga ni taumi Isalih salatu wassalam gua bapio le soi menu tangkai naga rahmane Allah alon zongo lo nai nomu ro simpi de Menurut tahu kan orang Allah di mana tahu bi me Allah bukan ini biro mubukan ini biro mana selwari cahala me mubukan ini biro saat tahu di cahala me mubukan ini dasarkan cahala me mana dudo eri saat tahu di eri menurut tahu nari mubukan ini Allah cahbi biro nama Allah ya kudrat ku mimiro men tab biro guna lo me soino menurut poma Allah bukan ini terong pintahne azab lah me aragus senda. Isa alaihi salatu wasalam ya muta ri ga maya maka isa alaihi salatu wasalam go nabu ne sa lou de mo bu ya ba de taung mi allah di ga ni taung mi mo bo ga ni sa taung di cha la mi so yin aku chano do ba ma alou lou ni dia ma lu ro bu allah ibadat lou bu do a chein mya mya ya me allah ibadat mya mya lou lou ya me nabu ne sa lou la de allahu akbar isa alaihi salatu wasalam ga allah thano pa ma dua taung mi de rabbana anzil alaina maidatan minas sama Ya Allah, mubuah ni berada serkan gua Allah cahbi bah. Mubuah ni satau ni gua Allah cahbi bah. Oh Allah gak bah mesti leh soi. Qala Allahu inni munazziluhu alaikum. Gak Allah cahbi me. Gak Allah cahbi me. Dabi me mata. Oh Isa. Tiada mutari gua pio. Tiada mutari gua pio. Faman yakfur ba'du minkum fa inni uazibuhu azab Allah uazibu ahadam min al alamin. Eri nga Allah ya kudrat ku mimiro. Tapiro guna lo mesuhi, tapiro ngah Allah na firmani lo mesuhi, ngah Allah baru guma mampirah azab mu'minu gupi mepio. Allahu Akbar. Isa li salatu wassalam ya mutari namun salu lare, Isa li salatu wassalam aku Allah di matu ahlu de, ye mo cobiro, Allah beku ayo piu biro, sejirane macam biro, Allah tanu pamam ye selene tu ahlu de, Allah bekan ini biro asatau de cahlare. Ari bani Israel ni apa mah? Isa ni salat, Islam ni amiutari apa mah? Aku mau boleh ni biro saat tahu diku Allah cahbi de. Lubang tahun ni cibiro ari saat tahu diku sah de sah. Allah gak lebah amici de sah masane mau bu sah bayi piau sah. Dua dua tak khusi dah kan? Nau ni tu eh mati naya bu. Taya sah taya besa. Nau ni tu suzau nara malu abu. Dene cunaru le zakat ma pibe ne suzau nara mau la. Tene cunoro gu Allah pira dari ga ku tu mau bu tu sen dari gu tu sen dari tu tumbu, ha tu sen dari tu tumbu tu Allah cunoro gu pira lah. Oh Allah ga bapun le,
အေးစားမစင်စားဘိုက်ပြောင်းစားဝောင်းစားဒါပေမဲ့နောက်နေ့အတွက်တော့မစုဆောင်နိုင်ရဘူးအကယ်၍နောက်နေ့အတွက်စုဆောင်နိုင်တယ်ငါအလိုက်အမိတ်ကိုဖိဆာမယ်ဆိုရင်တော့ငါအလိုက်အဇာဘလာမယ်အစ္စလာမ်ဆလာတုဆလမ်အားလုံးကိုပြောလိုက်တယ်စားဒါအလ္လာဟ်ဘကာနေအလ္လာဟ်ချပေးလိုက်တယ်အလ္လာဟူအက်ဘာရ်နိ မအီဒါကိုအလ္လာဟ်ချပေးလိုက်တယ်ဂျန္နတ်ရဲ့သစ္စာခန်းကိုအလ္လာဟ်ချပေးလိုက်တယ်စာတော့တွေကိုအလ္လာဟ်ချပေးလိုက်တယ်စာတို့တော့နောက်နေ့အတွက်မစူဆောင်းရဘူးဒါပေမဲ့အချို့လူတွေဘာလို့လဲဆိုရင်နောက်နေ့အတွက်စူဆောင်းလာလိုက်တယ်အစ္စလာမ်ဆလာတုဆလမ်မတိအောင်ဘရူးမမတိအောင်နောက်နေ့အတွက်ဆိုပြီးတော့ဖယ်ထားလိုက်တယ်အဲဒီအလ္လာဟ်ရဲ့နာဖာရမာနီဟေးလုံးတဲ့သူတွေအားလုံးပေါ်မှာအလ္လာဟ်
now so much tapsiri chance out they go punji di chongyago a latin yarare pyongin the ganga bali takaraka chonoru pichinago zo a ladima towne a lagale pi like de balu a la pirare a la santa pi santa putu a la pi like that Oh, Allah, baby, don't you know? Allah, Santa, like that. I could mean deep on my bar, I'm a lowly. Mean deep on my Allah, I'm a core. Nagana, so Allah, Santa, like that. Eh, Allah, Santa, like that. Allah, name it, or Allah, Kudret, or Rego, Mimirole, Allah, make a peace and a swing. Allah, Bacane, Pimintana, Azab Lare. Had a chance out there, my Salabai, Chong Hashire. Tafsir Male, Salabai, Chong Sura Taubare, my Lashire. Salaba Tamanumia Tia Tangu Yaulare, La Bido Yara Sula La, Chono Chana Jene, Chono Chua Jene, Chono Chana Bu Chua Bu the Duhalu Piba Tamanumia Tiga, Minchi, Ari, Allah Tingo, Bulu Chini Matara, eh, Eri Chini Mabe, Atin China Pa, Tinti Ma Mobu Moyara Sula La, Chono, Chono, Chono Chana Luchini, Chono Bulu Tume, Bulu Pime, Bulu Kamebo. Nabuna salo laro, Tamanumia Gisala, while it was selling, do I look be like they, Tamanoe, do a Kabul Pitwane, a cool salaba, Nijinja, Chana Lare, Chabu Bare, Chono, a cheche, you know, Mapiolo Robu, now so below the Chana Lare, sweet, the Chenonga, say it, Chenonga, Salaba, Namanga Jango, Tugber Ulane, Safi Ulama Labido Pate, a kudo. Sibaiga kong laro, muimi yue lo lare, Sibaiga kong laro, aku safi ulale lo lare, takbir ulale lo lare, nama jamaat lo lare, rakati lo lare, tapi pini rakha, nama kazari ma phi lare, nausso salama, madina miu pima muimi yue chanyi lo biro, achinja sibai re lo nire, eri todun nama zakati amido cha lare, tamanum ya jika sahabi rama go shu lai de to, salaba diga ni tobro zakat kau khe, The Chenonga to Babio Gele, Chono Chana Lavi, so he, Chono Su to say that go Pime, Kame, Allah Lama, Tume, Tame, Suvido, Aku Allah Pile, no, Turema, to say it to Pionware, Aku Sabi go Nitode, Ba, Lamanga go Pira, Mobu, Nachuda, Nadoka Canada, Nachuda Lungayara, Musale Salado, Salam Gokaru, Nabulu, Yogere, any time to let Piolare. Sabi Piana Lady, Tamanumia Chigo, Piopiano, Tamanumia Chiga, say so or Mugere Tamanumia Chi, say so have been so that ring, Ucharo, Salaba, Aku, Tamanumia Tangulabura, Taumane, Tamanumia Tugu, Nitogere, Ta Alane, Alara Sulga, me a Pisipisaria, Motad Mobu, me Totwa, Tamano Nitokere, Abu Bakar the Kenye, Letago, Yolare. Salaba, Piaulare, Piamino, Taumane, Hadra Abu Bakargal and Nintokere, Hadda Umaria Letama, Hadda Umargal and Nintokere, now so Pioya, eh? Hadra Usman, the Kinia Letama, Salaba Murtebuane to Quelungere. Ah, Tafsir Chansa Odirema, Hadi Chansa Odirema, Chetu, Salabai, Chonachide, Solo Jinaga, Takaraka, Chono, Zo, La Digani, Town Lady, Lagale, P Lady, Alla P Lady, the Boga Bale, Alla P Vido Chonogu, Sanchi Lega, Arajomo Sahabariga, Osa P City, Yala V, Suile, Sahabari, Kanzaje, Kabale, Sui, Pale, Dunia Mave, Langago, Dunia Mave, Langarugu, Osapile Pila. Sahabari, the Chenonga, Tamanumia Chia Letema, Dokare, Yokere, Kakere, Chongere, Now Pema Alaga, Sahabarigo, Pile Moody, Chongle Moody, Alla Pile, Ochomu Anani Pile,
အဲ့တော့ဆာဘာတွေစိတ်ထဲမှာဘလို့စိုးရင်ဘလို့စိုးရင်နေတယ်ဆိုရင်ဘာလဲအလ္လာငါတို့ဒုက္ခခံခဲ့တဲ့အဲ့ဒီအစာကိုဂျန္နတ်မှာအစာမပေးတော့ဘဲနဲ့အာခရတ်မှာအလ္လာအစာမပေးတော့ဘဲနဲ့ဒုနီယာမှာပဲအလ္လာငါတို့ကိုပေးလိုက်ပြီလားဆိုပြီးဆာဘာတွေစိတ်ထဲမှာစိုးရင်ခဲ့တဲ့ချမ်းသာတဲ့ဆာဘာတွေဘယ်စားပြီးမှဒုနီယာကနေခုရှိသွားလိုက်တယ်ဆိုတာမရှိဘူးချမ်းသာတဲ့ဆာဘာတွေအားလုံးကစိုးရင်ပြီးတော့ပဲဒုနီယာကနေသွားခဲ့တဲ့ဟဒရတ်အမရ်ဘင်အာဆရဆာဟာဘီကွယ်လွန်ခံနေအချိန်မှာငိုးတဲ့ဒိတ်ဒိတ်ကျဲဆာဟာဘီကြီးအီဂျစ်နိုင်ငံကိုတင်ပိုက်ခဲ့တဲ့ဆာဟာဘီကြီးနောက်ဆုံးအလ္လာဟ်ရဲ့ခံခံနေအချိန်မှာအုတ်ဒရိုင်းဘက်ကိုမျက်နှာလှည့်ပြီးတော့ငိုးပါလီရော့ပန်ဝန်းကျင်မှာရှိတဲ့ဘေးမှာရှိတဲ့သူတွေကဟဒရတ်အမရ်ဘင်အာစကိုတဆလီပေးတာဗောဖြေတိတ်တာဗောအဲ့ဒီဘာလို့ငိုနေတာလဲတမန်တော်များကြီးကွယ်လွန်ခံတဲ့ချိန်မှာခမည်းကိုရာဇီဖြစ်ခဲ့တယ်ခမည်းကိုကျင့်တ်ခဲ့တယ်တမန်ခမည်းကတမန်တော်များကြီးနဲ့လက်သွင်းပြီးတော့သာသနာအလုပ်တွေကိုလုပ်ခဲ့တာပဲခမည်းအလ္လာဟ်မေခံသွားရင်လဲတမန်တော်စောင့်နေတာပဲဂျနတ်ကိုရမှာပဲတဆလီပေးတယ်ဘာဖြစ်လို့ငိုနေရတာလဲဟဒရအမရ်ဘင်အာသခင်ကြီးကဘာပြောလဲဆိုရင်ငါဟာတဲ့ဘဝ၃ခုကိုကျော်ဖြတ်ခဲ့တယ်ငါရဲ့ဇင်ဒဂီဟာဘဝ၃ခုနဲ့ကြုံခဲ့ရတယ်ပရမဘဝတစ်ခုကတော့ကာဖရီရဲ့အခြေအနေကာဖရီရဲ့ဘဝအဲ့ဒီကာဖရီရဲ့ဘဝမှာငါတည်ဝါပြီးဆိုငါဂျဟန္နမ်ကြီးပဲနောက်ဘဝတစ်ခုကတော့တမန်တော်မြတ်ကြီးရဲ့လက်ပေါ်မှာအီမန်အစ္စလာမ်ကိုလက်ခံပြီးတော့ဆင်းဆင်းရဲရဲဒုက္ခဒုက္ခနဲ့နေခဲ့ရတဲ့ဘဝအဲ့ဒီဘဝမှာလည်းအကယ်၍ငါကွယ်လွန်သွားပြီးဆိုငါဂျန္နတီပဲတို့တော့အခုတတိယဘဝကဗာလဲတမန်တော်မြတ်ကြီးကွယ်လွန်ပြီးတဲ့နောက်မှာအခုငါတို့ပြေလည်လာတယ်ချမ်းသာလာတယ်ကြွယ်ဝလာတယ်တိုင်းပြည်ရဲ့အုပ်ချုပ်မှုအာဏာတွေရလာတယ်ဒီလိုအချိန်မှာအခုငါအလတ်မိတ်ခံနေတယ်ဆိုတော့အလန်ငါကိုရာဇီများဖြစ်ပါမလားအဲ့တော့ကငါစိုးရိမ်ပြီးတော့ငိုနေတာဟာဟာဒရတ်အမရ်ဘင်အာဆရဒီအလ္လာဟ်တာလန်နူအီဂျစ်နိုင်ငံကိုတင်ပိုက်ခဲ့တဲ့ဆာဘီကျွန်တော်တို့ကြားဘူးတယ်မဟုတ်လားဟိုးနိုင်မြစ်ခန်းသွားတော့နိုင်မြစ်မှာဟာဇတ်အိုမာခင်ကြီးကစာပို့လိုက်တာအဲ့ဒီစာကိုနိုင်မြစ်ထဲကိုထည့်လိုက်တာနိုင်မြစ်မှာရှိတဲ့ရေတွေစစ်စစ်လာတယ်ဆိုတာအီဒါဒီဆာဘီဟာဇရတ်အမရ်ဘင်အာသခင်ကြီးရဲ့လက်ထက်ကအကြောင်းဒဒိဂျေဆာဘီတို့တော့နောက်ဆုံးကွယ်လွန်နေတဲ့အချိန်မှာအလ္လာဟ်ရှိမှာငိုနေတယ်ဥဒရိုင်းဘက်ကိုမျက်နှာမူပြီးတော့အလ္လာဟ်ကိုတိုင်းတင်းနေတယ်အဲ့တော့မှချမ်းသာတဲ့ဆာဘာတွေကဘယ်ဆာဘီမှဒုနီယာကနေခုရှိခုစီတွားလိုက်တယ်ဆိုတာမရှိဘူးသူတို့ရဲ့နှလုံးသားထဲမှာစိုးရိမ်စိတ်ကဘာလဲငါတို့ရဲ့ဒီအုပ်ချုပ်မှုအာဏာတွေဒီပိုင်ဆိုင်မှုတွေအလန်ငါတို့ကိုဒီဒုနီယာမှာပေးလိုက်တာဟာဒုနီယာမှာပဲအလန်ငါတို့ကိုအစားပေးလိုက်တာလားအာခရတ်မှာငါတို့အတွက်ဘာမှမရှိတော့ဘူးလားဂျန္နတ်မှာငါတို့ဘာမှမရတော့ဘူးလားဆိုပြီးဆာဘာတွေစိုးရိမ်ခဲ့တယ်အဲ့ဒါကြောင့်မို့ဆာဟာဘာတွေထဲမှာပစ္စည်းပစ္စယတွေရောက်လာပြီးဆိုရင်ဆာဟာဘာတွေကအဲ့ဒီပစ္စည်းပစ္စယတွေကိုကိုယ့်အတွက်ကိုယ့်မိသားစုအတွက်နည်းနည်းလေးပဲသုံးတယ်လိုအပ်တလောက်ပဲသုံးတယ်ကျန်တာတွေအားလုံးကိုသူစင်းသားတွေအတွက်သုံးခဲ့တယ်ဟမ်ဆာဟာဘာတွေထဲမှာနောက်ပိုင်းမှာဆာဟာဘာတွေပြည်လဲလာတဲ့ဥစ္စာပစ္စည်းတွေရောက်လာပြီးဆိုရင်လေဆာဟာဘာတွေပါလို့လေကိုယ့်အတွက်ကိုယ့်မိသားစုအတွက်လိုအပ်တလောက်လေးပဲသုံးတယ်ကိုယ်အတွက်ကတော့ကိုမိသားစုအတွက်ကတော့ဘလောက်လေးလိုအပ်တယ်လဲအဲဒီလောက်လေးပဲတုံးတယ်ကျန်တာတွေအားလုံးကိုသူစင်းသားတွေအတွက်တုံးခဲ့တယ်တခါဟာဒ်အိုမာခင်ကြီးရဲ့လက်ထက်မှာဟာဒ်အာရှာခင်မကြီးစီကိုဟာဒ်အိုမာခင်ကြီးကဟဒီယာတွေပို့လိုက်တဲ့အဲ့တလုံးထဲမှာငွေကြေးတွေထည့်ပြီးတော့ဒီနာတွေဒိရဟမ်တွေထည့်ပြီးတော့ပို့လိုက်တဲ့ဟာဒ်အာရှာခင်မကအဲ့ဒီဒီနာတွေဒိရဟမ်တွေရောက်လာတော့ဘာလုပ်လဲဆိုရင်အထုပ်ကလေးတွေထုတ်ပြီးတော့မဒီနာမြို့မှာရှိတဲ့စင်းသားတွေရဲ့အိမ်တွေကိုလိုက်ပို့ခိုင်းတယ်။အားလုံးညနေလိုကြတော့ကျွန်မလေးကဘာပြောလဲဆိုတော့အိုင်ရှာခင်မကြီးကိုရိုသာထားရတယ်မဟုတ်လား။အစ်ဖတာတွေတွက်လဲနည်းနည်းပပထားပါအောင်လားဆိုတော့ဟာဒ်အိုင်ရှာခင်မကအဲ့ထဲမှာကြံတဲ့ဥစ္စာကိုကျွန်မလေးစီကိုပြစ်ပေးလိုက်တယ်ကြည့်လိုက်တော့ဒီရမ်တပြားပဲကြံတော့တယ်သူရိုသာထားရတာအစ်တာရီလို့ဖို့အတွက်အစားတော့ဝယ်ဖို့တော့မှဟာဒတ်အိုင်ရှာခင်မရဲ့အာယုန်ထဲမှာမရှိဘူးဟာဒတ်အိုမာပို့လိုက်တဲ့ဒီနာရီဒီရမ်တွေအားလုံးသူစင်းသားတွေကိုလှူလိုက်တယ်ကို့အတွက်ဆာဘာတွေမတုံးခဲ့ဘူးသူစင်းသားတွေအတွက်တုံးခဲ့တယ်အလတ်လမ်းမှာတုံးခဲ့တယ်ဟာဒတ်ဥစမာန်ရဒီအလ္လာဟ်တာလန်ရဲ့ထမ်းမလူတယောက်အကူကြီးတောင်းဖို့အတွက်ရောက်သွားတယ်ဘာကြားရလဲဆိုရင်အိမ်ထဲမှာဟာဒရအစ္စမန်တခင်ကြီးကသူ့ဇနီးကိုစူးနေတယ်ဟောက်နေတယ်မိခွက်ထွန်းတဲ့အခါမှာမိသားကိုဘာဖြစ်လို့ရှစ်ရှစ်ထွန်းလိုက်တာလဲ
မိသားရှိွားတော့စီကပူကုန်နေဒါကဣစ္ရာပဲဒါဖြုံးတိတာပဲဘာဖြစ်လို့မင်းဒီလိုလုံးရတာလဲဆိုပြီးဟာဇရအူစမန်တခင်ကြီးကသူ့ဇနီးကိုစုနေတဲ့အခုအကူကြီးတောင်းမို့တဲ့ရောက်သွားတဲ့စာဘီကကြားပြီးတော့ "तू आ अल्लाह ငါဘလို့လို့ပြီးတော့တောင်းပါတောင်းမလဲ"မိသားလေးနည်းနည်းလေးရှိွားတာကိုအိမ်မှာရှိတဲ့မိန်းမကိုပြဿနာရှာနေလေဆိုတော့ငါဘယ်ပဇက်နဲ့ဟာဇရအူစမန်စီမှာတွားပြီးတော့အကူကြီးတောင်းမလဲခိုင်းတမန်တော်မြတ်ကြီးကလှုပ်လိုက်ပြန်ဆိုတော့လည်းဘာပဲဖြစ်ဖြစ်တကားခေါ်ပြီးတော့ဟာဒရအူစမန်တခင်ကဒီကနေ့အကူကြီးတောင်းတော့ဟာဒရအူစမန်ရဒီအလ္လာဟ်တာလန်လို့ပစံအိမ်ယူလာတယ်ပစံတော့ယူလာတယ်ယူလာပြီးတော့အဲ့ဒီစင်းသားစာဘီကိုပေးလိုက်တယ်စာဘီကကြည့်ပြီးတော့အာအောင်းနေတယ်ဟာဒရအူစမန်တခင်ကြီးကမေးတယ်ဘာဖြစ်လို့ဘာအာအောင်းနေတာလဲပြောပြတာပေါ့ဟုတ်နော်ကျွန်တော်နဆွနှဖျားနဲ့ကြားလိုက်တယ်ခမည်းကခမည်းဇနီးကိုညာတော့ကမိကွက်ထုံးတဲ့ခါမှာမိသားရှင်ွားလို့ဆိုပြီးတော့ခမည်းကစူနေတယ်ဟောက်နေတယ်ကျွန်တော်စဉ်းစားမိတာပေါ့နော်မိသားလေးရှင်ွားလို့စူနေတယ်ဟောက်နေတယ်ဆိုတော့ကျွန်တော်ခမည်းစီမှာတောင်းရင်ခမည်းပေးပါမလားလို့ကျွန်တော်အဲ့ဒါလိုထင်မိတာအခုခမည်းကျွန်တော်ကိုပတ်စားထုတ်လိုက်ပေးလိုက်တယ်အလ္လာဟူအက်ဘာအဲ့ဒီမဟာဒရအူစမန်ခင်ကြီးကဘာပြောလဲဆိုရင်မှတ်ထားကိုယ့်အတွက်ကိုယ့်မိသားစုအတွက်တုံးတာတွေနဲ့ပတ်သက်ပြီးကယာမတ်နေ့ချာဟိဆာပေးရမယ်အလ္လာဟ်ထာမအစ်စ်ခံရမယ်သူစင်သားတွေကိုပေးလိုက်တာနဲ့ပတ်သက်ပြီးတော့အစ်စ်ခံရမှာမဟုတ်ဘူးသူစင်သားကိုပေးလိုက်တာတွေနဲ့ပတ်သက်ပြီးတော့ဆဝါပေးရမှာအဲဆာဘာရီရဲ့စိတ်ဓာတ်ကအဲ့ဒါဆာဘာရီရဲ့စိတ်ဓာတ်ကဘာလဲအလ္လာဟ်ဘက်ကနေရလာပြီဆိုရင်လေအဲ့ဒါကိုကိုယ့်အတွက်မတုံးဘူးကိုယ့်မိသားစုအတွက်မတုံးဘူးလူအတ်တလောက်လေးပဲတုံးတယ်ကျန်တာတွေအားလုံးသူစင်ရင်သားကိုပေးခဲ့တယ်အလ္လာဟ်အက်ဘာအဲ့ဒါကြောင့်မို့တရီရလာတယ်တာလင်ဆာအုပ်ရေးတဲ့ဆရာကြီးတာလင်ဆာအုပ်ရေးတဲ့ဆရာကြီးဟာဒရရှေ့ခ်ရဟမတူလာဟီအလိအိမ်မှာအဲ့ဒါလာပြီဆိုရင်ဟင်းကောင်းထမင်းကောင်းချက်တဲ့အိမ်ကတမီးတွေကလည်းအဲ့ဒါလာဖို့အတွက်ဒူအာလုပ်တယ်အဲ့ရင်ပဲရှိဘူးဆိုရင်ရိုးရိုးတတလေးပဲပုံမှန်လေးပဲအဲ့ရလာပြီဆိုရင်အရှံပင်နဲ့ဟင်းကောင်းထမင်းကောင်းချက်တဲ့ဟာဒရှက်ကရာဟမတူလာလေးကဘာပြောလဲဆိုရင်အဲ့ရကိုကျွေးဖို့အတွက်နေရနဲ့ချက်ထားတဲ့သမီးဒါနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမဟိဆာမပေးရဘူးကို့အတွက်ကို့မိသားစုနဲ့စားသုံးတာနဲ့ပတ်သက်ပြီးအလ္လာဟ်ရှိမဟိဆာပေးရမယ်ပြောကြတဲ့တကားကကိုချမ်းသာတယ်ကြွယ်ဝတယ်ဆိုရင်လေစားနိုင်တယ်တောက်နိုင်တယ်ဆိုရင်လေကို့မိသားစုအတွက်ချွေးချံပြီးတော့တုံတယ်ကျန်တာတွေအားလုံးသူစင်သားတွေကိုပေးခဲ့တယ်တခေါက်မဒီနာမှာကလောတ်တွင်မြင်းလင်ရဲ့စူညာနဲ့အတန်ကိုကြားတော့တမန်တော်မြတ်ကြီးကမေးတယ်အိုင်ရှာဘာဖြစ်တာလဲဟာဒါအိုင်ရှာကိမကဘာပြောလဲဆိုရင်ယာရဆူလလာယာရဆူလလာအဒရမန်မင်းအောဘကွန်ပစ္စည်းတွေရောက်လာတာအဗ္ဒရမန်နမင်းအော်တခင်ကြီးရဲ့ကွန်ပစ္စည်းတွေစီးရီးယားကနေပြီးတော့သူ့ရဲ့ကွန်ပစ္စည်းတွေရောက်လာတာကလောက်တည်မြင်းနေနဲ့တမန်တော်မြတ်ကလည်းကြည်ပြီးတော့ဗာအမိတ်ရှိလဲဆိုအိုဟိုငါကတော့မြင်းနေတဲ့အဗ္ဒရမန်နမင်းအော်ကဒယုတိုက်ဒယုတိုက်ပြီးတော့ဂျန်နက်ကိုဝင်ရမယ်တမန်တော်မြတ်ဗာပြောလိုက်လဲငါမြင်နေတာကတော့အဗ္ဒရမန်နမင်းအော်ကတေမဒယုတိုက်ပြီးတော့ဂျန်နက်ကိုဝင်ရလိမ့်မယ်အဗ္ဒရမန်မင်းအော်ရဒီအလ္လာဟ်တာလန်အဲ့ဒီစကားကိုကြားဝါတဲ့အဲ့ဒီစကားကိုကြားဝါတော့အဗ္ဒရမန်မင်းအော်တခင်ကဘာပြန်ပြောလဲဆိုရင်အင်ရှာအလ္လာဟ်ငါ6ရောင်းနဲ့ငါ6ရောင်းနဲ့ငါရှောက်ပြီးတော့ဂျန်နက်ထက်ကိုဝင်ပြမယ်အဲ့ဒါလို့ပြောပြီးတော့အဗ္ဒရမန်မင်းအော်ကဟုံးနာစီးရီးယားကနေရောက်လာတဲ့သူ့ရဲ့ကိုယ်ပစ္စည်းတွေအားလုံးကိုမဒီနာမှာရှိတဲ့သူစင်ရင်သားတွေကိုလှူလိုက်တယ်အလ္လာဟ်အက်ဘာဘာပြောလဲအင်ရှာအလ္လာဟ်ငါချရောင်းနဲ့ငါဂျန်နက်ကိုရှောက်ပြီးတော့ဝင်ပြမယ်ဆိုပြီးတော့မိမိဒီမှာရောက်လာတဲ့ကွန်ပစ္စည်းတွေအားလုံးကိုသူစင်းသားကိုလှူလိုက်တယ်ဆိုလိုချင်တာကဘာလဲဆိုရင်ဆာဟာဘာတွေသူတို့ဒီမှာဥစ္စာပစ္စည်းတွေရောက်လာပြီးဆိုရင်လေအဲ့ဒီဥစ္စာပစ္စည်းကိုဆာဟာဘာတွေကကိုယ်အတွက်ကိုမိသားစုအတွက်မတုံးခဲ့ဘူးသူစင်းသားတွေအတွက်တုံးခဲ့တယ်ဖတ်တီမကာမာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ထာမအမကြီးပစ္စည်းပစ္စည်းတွေရောက်လာတဲ့တမန်တော်မြတ်အားလုံးကိုဝေပေးခဲ့တယ်အထူးသဖြင့်အဲ့ဒီမက္ကာမှာရှိနေတဲ့မုရှရစ်တွေကိုတမန်တော်မြတ်ပေးခဲ့တယ်သူတို့ရဲ့နှလုံးသားကိုအီမန်အစ္စလာမ်ဘက်ကိုဆွဲဆောင်ဖို့အတွက်တမန်တော်မြတ်ထံကိုရောက်လာတဲ့ပစ္စည်းပစ္စည်းတွေသူတို့ကိုတမန်တော်ချီးမြှင့်ခဲ့တယ်ဖတ်တီမက္ကာမှာမက္ကာကိုအောင်းနိုင်တဲ့အခါမှာဟိဂျရတ်လို့ပြီးတော့သွားလိုက်တဲ့မက္ကာကနေဟိဂျရတ်လို့ပြီးတော့မဒီနာကိုရှေ့ပြောင်းသွားတဲ့ဆာဘာတွေသူတို့အခုမက္ကာကိုပြောင်းရလာပြီဆိုတော့ဝမ်းသာဝါတာပေါ့ငါတို့မက္ကာငါတို့ပြောင်းရောက်လာပြီငါတို့အိုးအိမ်နေသူတို့ခြံတွေကိုမြင်နေတယ်အိုးအိမ်တွေကိုမြင်နေတယ်
Sabari one tani de mashallah, Naru Kumyu Kuya Pyanyobi, Kumaka Kupyanyobi, Naru Oini, Naru Pyanyaro me, Naru Chani, Naru Pyanyaro me. Tamanumya Chiga Muhajir Sahabari Alungu Kobudo Babyole Allah to a Sulai Dari Alungu Sulai do Baru Kuma Pyamaju Nero Allah Bur. Makanga Samari Hijrelo Budo Twale de Kamatru Oini Makama Changere Mola Makanga Kafari Alu Kabzalo Talade Makanga Kafari Alu Arago Taina Lade Alu Tape Lade Chanoduma Puruba and Taina Drobo Achini Kongwaro Chanoru Sidem Ha Jayamala Mutibu Natide Natche Lady Natchaning Apja Sidema Pinemola Makanga Samari Hijrelo Bitwale do Turuya Pansai Murigu Makanga Kafari Alu Taina Lade Akufati Makama Sabari Makago Pyong Laro Turu Oing Utru Mimido Wantaware Naru Chani Lady Naru Amy Pyaroma Bo Tamatamanyatiga Kobromaj Kabar Dar Allah to a Sulaidar Alu Sulaido Bada Kuma Pyamiroma Junoro Makanga Sabari Turuya Inigu Ninide ตรงนี้ฉันนี่กูญินนี่เด้บาตะคุมะฉันแล้วกูတော့မဝင်ဘူးအေးအရေးကိုတော့ตွားပြီးတော့မနေတော့ဘူးအားလုံးအလ္လာဟ်အတွက်လှုပ်လိုက်ခဲ့အလ္လာဟူအက်ဘာဟိုနိုင်စစ်ပွဲမှာဆဖာန်မင်းအူမယာကဟိုနိုင်မှာဆာဘာတွေအများကြီးတုတ်ပန်းပစ္စည်းတွေရတယ်အဲ့ဒီတုတ်ပန်းတွေရတော့ဆဖာန်မင်းအူမယာကជីជីပြီးတော့တရေယူနေတယ်စိတ်အုပ်တွေတိုးအုပ်တွေအလ္လာဟ် အဲ့ဒီဆဖာန်မင်းအူမယာကဘယ်လိုလဲဆိုရင်တစ်ချိန်လုံးကတမန်တော်မြတ်ကိုတတ်ဖို့အတွက်စီစဉ်ခဲ့တာသူနဲ့အူမယာဘင်ဝဟပ်နဲ့မက္ကာရဲ့အရေးအောက်မှာထိုင်ပြီးတော့နှစ်ယောက်တန်းတိုင်ပင်နဲ့ဆဖာန်ကအူမယာဘင်ဝဟပ်ကိုဗာပြောလဲဆိုရင်မင်းမဒီနာကိုသွားမဒီနာသွားပြီးတော့မုဟမ္မဒ်ကိုတတ်ခဲ့မင်းအကျွေးတွေအားလုံးကစပ်ပေးမယ်မိမိသားစုကကြည့်မယ်သွားအူမယာဘင်ဝဟပ်ကလည်းဟုတ်ပ
Toro, Hada Uma the Kiniga, Samuel of Nilade, Hada Uma the Kiniga, Ba, Ba, Obido Pole, so ye, hey, Makai, quitting on quitting on Yonid. Eddie no Mahada Uma the Kiniga, Omer will have your go go, Kamido, Tamanumazigo, Swekolare, Tamanumaziga, Samuel, Omer, Omer, so like to go go other Moswene, do Lama de la. Umar ibn Wahab tamannu mein ashiq ko yau laare tamannu mein ji ka mere umar bhale lo da le tu le makkah e khaun daun pyo be tamannu mein mere umar bhale lo da le umar ka bha pyo le so yin badr sip pwa ma chano ta jin tiao musalman ye achin ne ma cha ni de dan ne patte bi chano sou nan mu la da tamannu mein ame shi de umar mi malain ne pyo mi malain ne Safan and Mina Kabaye, ye oma, time you don't be bad timing elepio. Oh, my clown. Tonio, time in Arago, Tatialu, Bruma Matibu. Yome, O America. Generunio, timing ere, Dizagago, Tatialu, Bruma Matibu, Camabolo Tidale, Tamanima Meshire, Nala Tide, Nala Nago, a tipira. Allah alung tiro muro shebire Allah ngago tipira mine safane kabaye ye au ma thai mi ro ngago tapu twe min go tu hlut lai da mho bu la tamanu mya ji ga a du lo pyo lai do umar ibn wahab ka tha bi ro tamanu mya le paw ma iman islam go lak khan lai de iman islam go lak khan lai de ehri naw ma fatima ka phit de fatima ka phit de kha ma umar ibn wahab ka tamanu mya ko Taumane ya Rasulullah Safan go kuro maaf lo lai ba Taumane ya chi ga le kaum mi su bro maaf lo lai de yo athaut tha ni ne ngap pakri yuwa su bro pakri pe lai de Umar ibn Wahab ga hada Safan ji go yau la de Safan min go Taumane ya maaf lo lai bi min Taumane ya min go maaf lo lai bi khwin lo lai bi min Taumane ya ne la twei lai do Taumane ya ne la twei de Taumane ya pyo de hout de nga min go khwin lo lai bi min go nga 2 la chain pe de Nalamo, Nala Chapi, Mahobung, Amingo, Lila Chapi, Men Lila Amingo Chapi, Menchi, Minama, Sophia. Eddie Noma, Eddie Mahonais, if you know, Eddie Ma, say the Tori, say Oto, Ogo, Miro, this Safan, Minu, Umayanga, Tayiri, Unity, Tamanama, Salala, while it was Salanga, Eddie Safan, Minu, Umayago, Babule, Min Lodin, Lodigani, you are. Homa say the Tori to the Mola, me, Balan Lodin and Loginago, you do so. Eddie the Gango Chabido, Safanga, oh ho, Kamaga, the Gabe, Allah and Nabiba, Allah Nabi Sura, Dilu Saki Sahaba, Chile, Duba, so be Safan, Min Umaya, Iman Islam, Lakangere, Aro Kari Pyodin as the Gaga Bale, so he
အခက်ခဲတွေကတော့ကုံမှာမဟုတ်ဘူးဒုနီယာရဲ့အခက်ခဲကုံသွားရင်လည်းကဘာရီရဲ့အခက်ခဲလာမယ်ကဘာရီရဲ့အခက်ခဲကုံသွားရင်လည်းဟရှရ်မိုင်ဒန်ရဲ့အခက်ခဲလာမယ်ဘလို့အခက်ခဲတွေနဲ့ကြီးပဲကျွန်တော်တို့ကြုံရပါသည်ဆဘရရှုကုလို့ပြီးတော့မိမိရဲ့ဘဝဇင်နကီကိုဖြတ်သန်းမှာဖြစ်တဲ့ဥပလီတွေဘရော့ပွင့်မလဲကျောင်းတွေဘရော့ပွင့်မလဲခန်းကားတွေဘရော့ပွင့်မလဲတပလိဂျမာတ်တွေဘရော့တွားလို့ရမလဲအလ္လာဟ်ပဲတိမင်းသို့တော်လည်းပဲဒီလိုချင်နေမှာလဲကျွန်တော်အလ္လာဟ်ကိုမမေ့လိုက်နဲ့နော်အလ္လာဟ်ကိုမမေ့မိစေနဲ့နော်အလ္လာဟ်ဘက်ကိုအာယုံထားပြီးတော့မိမိလုပ်ရမယ့်အမလ်တွေကိုလုပ်ပြီးတော့ဂုဏတွေကိုရှောင်ပြီးတော့ဆဘရှုကုရ်နဲ့မိမိရဲ့ဘဝဇင်နကီတတန်းကိုကုံဆောင်ရမှာဖြစ်တဲ့အလ္လာဟ်ကျွန်တော်တို့အားလုံးကိုဒီပေါ်မှာအမလ်လုပ်နိုင်သောကိုချီးမြှင့်တော်မူပါသည်ဝါခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ بالعالمين والسلام عليكم ورحمة الله وبركاته